ငငယ်တော့ရေခဲမို့ကောက်ကောက်မစားခဲ့ရအောင်သူများတွေနေတယ်လို့မျိုးအဝတ်မနေရအောင်သူများတွေဝတ်တယ်လို့မျိုးအဝတ်စားမွက်ခဲ့ရအောင်အဲ့ငယ်ဘဝကိုမနေပြောအရန်မုန်းတယ်ပေါ့ဘာလို့မုန်းရလဲဆိုတော့အတိတ်ဘဝမလှခဲ့လို့ပေါ့နော်ငါအခုလိုမျိုးဆင်းရဲရပါတော့အဲ့လိုစခန်းသားပြီးတော့မှအဲ့ကလေးကနေပြီးတော့ခွေးလေးတွေကြောင်လေးလှူတယ်ရေလှူတဲ့အလူမျိုးလုပ်တယ်ရေခတ်ထည့်တယ်ပေါ့နော်အဲ့ကြောင့်လည်းပိုတခါကျရင်အခက်ခဲဖြစ်နေပေမဲ့လေဘရောမှအဲ့လိုမငတ်ဘူးပေါ့နော်အဆင်ပြေတယ်တော့ဘာမှလူတွေကမရှိလို့မလူလို့မရှိဘောနောက်တစ်ခုကလည်းငငယ်လေးတွေကအဖွားရှီရမျိုးစေ့ရလို့ပြောလို့ရအဖွားကလေအရန်လှူတာအလူလို့တော့အဖွားရဲ့အလူအဖွားနားမှာနေတော့လူချင်းနဲ့စိတ်ဖြစ်တာရယ်နော်ငငယ်လေးတွေကသူ့ရဲ့ပါရမီဘောနော်ငငယ်တော့ကမပြည့်စုံဘူးခါကျရင်စားကျင်တဲ့အစားအစာစားဖို့အတွက်ငငယ်တော့ရေခဲမို့ကောက်ကောက်စားခဲ့ရအောင်သူများတွေလိုမျိုးဟတ်ဒီလိုမျိုးလေပါချာလက်ဘက်လာဟောလားရဟတ်လားချားရဟလာချားဟဲဟမစီရအောင်ကောက်ကောက်မစီရအောင်သူများတွေနေတယ်လို့မျိုးအဝတ်မနေရအောင်သူများတွေဝတ်တယ်လို့မျိုးအဝတ်စားမွက်ခဲ့ရအောင်အဲ့ငယ်ဘဝကိုမနေပြောအရန်မုန်းတယ်ပေါ့ဘာလို့မုန်းရလဲဆိုတော့ဘာကြောင့်အဲ့လိုမျိုးငါဘာလို့အဲ့လိုမျိုးသူများတွေလိုမျိုးမရှိရလဲသူများတွေလိုမစားရလဲဘာလို့မနေရလဲအမြဲစဉ်းစားရတဲ့အချိန်ကျတော့ပိုးတော့ငယ်စဉ်ကာလမှာအလှူတန်းမပြုခဲ့လို့မိမတွေကလည်းဥမာပိုးတို့ကဆိုရှင်တူရီတူမရေဆိုရင်လှူနော်အဖေမလှူပါဆိုပြီးတော့သူတို့ကလည်းလှူပဲပစ္စည်းတွေထည့်ပေးပြီးတော့ဘို့လှူခိုင်းတယ်အဲ့တော့နောက်ပြောငါလို့ဘာဖြစ်လို့ဆိုတော့ငါအတိတ်ဘဝမလှူခဲ့လို့ပေါ့နော်ငါအခုလိုမျိုးဆင်းရဲရပါတော့အဲ့လိုစခန်းသားပြီးတော့မှအဲ့ကလေးကနေပြီးတော့ခွေးလေးတွေကြောင်လေးလှူတယ်ရေလှူတဲ့အလူမျိုးလုပ်တယ်ရေခတ်ထည့်တယ်ပေါ့နော်ပြီးအမိုက်တွေရှင်းတယ်မြောင်းရှင်းတယ်အဲ့ဒါပေါ့ငငယ်လေးတွေကဝါသနာပါပြီးတော့လုံရင်းလုံရင်းနဲ့နောက်ပိုင်းပတ်စံရလို့ရှိရတယ်လှူအဖေဆုံးကလည်းအဖေဆုံးကလို့ဆိုပြီးတော့စွန့်ကြိုက်တွေတော့ပို့လှူလှူရင်းလှူရင်းနဲ့အသက်ကြီးလာချေပေါ့နော်လှူတာကတော့အမြဲပြန်ရနေတာတကယ်ညာပြီးတော့လှူလိုက်ပြီဆိုလို့ရှိရင်စိတ်ချမ်းသာွာအော်စိတ်ချမ်းသာတယ်အာပြီးတော့မြတ်စွာဘုရားရဲ့သာသနာတော်အတွက်ပေါ့နော်တကယ်ကိုမှချွတ်ချိုးချွတ်ချိုးစစနဲ့လှူခဲ့တဲ့အာပေါ့နော်ဒီဝိတခာတထေးမာကြီးတို့လိုမျိုးအာဒီအနာတဖိန်တထေးကြီးတို့လိုမျိုးပေါ့နော်သူတို့လိုမလှူနိုင်အောင်မှဘာပြောပြောကိုတက်နေတယ်လို့လှူမယ်ပေါ့နော်ဟိုမဟာရုပ်ရဲ့စေတနာမျိုးထားဖို့လိုတယ်ပေါ့အဲ့လိုမျိုးစေတနာနဲ့လှူတော့အဲ့ကြောင့်လည်းပိုတစ်ခါကျရင်အခက်ခဲဖြစ်နေပေမဲ့လေဘရောမအဲ့လိုမငတ်ဘူးပေါ့နော်အဆင်ပြေတယ်ကိုစေတနာအကျိုးပေးကြောင်လားမသိဘူးအထဲမှာရှိတော့လည်းအဲ့လိုပဲတစ်ခါကျရင်ဟိုကော့စိတ်ပူနေရပေါ့နော်ငါမှပတ်စံတော့ပဲရှိရတယ်ငါဟိုကြာလို့ရှင်ရောငါမှသုံးသိရှိပါမလားအမြဲတွေ့ဒါပေမဲ့မဟုတ်ဘူးအာဟိုနေရာလေးကရလဲဒီနေရာလေးကရလဲပြိတ္တတွေရဲ့ပံ့ပိုးကူညီမှုရောကို့ကိုချစ်ခင်တဲ့လူတွေရဲ့ပံ့ပိုးကူညီမှုနဲ့အများကြီးဆင်ပြေခဲ့ဆိုတော့ဒါလှူခဲ့တဲ့အကျိုးတွေကြောင့်ပေါ့နော်ဆိုတော့အဲကြောင့်အမြဲတမ်းအလှူလုပ်တာပါဟုတ်အလှူတာကြတော့ပို့တော့ဒီမဟာဝိဟာရရနေပြီးတော့ပို့တော့ခွဲထွက်သွားတဲ့ဒီတန်ဃာကျောင်းဒီသွန်သေးဗုဒ္ဓဗုဒ္ဓဝဇ္ဇနာဘုန်းကြီးကျောင်းပေါ့နော်အဲ့ကျောင်းမှာကြတော့ပိုးတော့ဆက်ပြီးတော့ပိုးအထဲကနေထွက်လာပြီးတဲ့အချိန်မှာအဲ့ဘုံကြီးကျောင်းကဆက်တယ်ဟာနှစ်လပဲရှိသေးတယ်။အဲ့ချိန်မှာဒီတင်ငန်းကျောင်းလေးတွေမြင်တာပေါ့နော်ဒီဝါးကျောင်းလေးတွေမြင်တဲ့အချိန်ကျတော့အခုမှဆက်ရဆိုတော့အိမ်သားတွေပါလိုမယ်ပေါ့အများကြီးအများကြီးအများကြီးလိုမယ်ဆိုတော့အဲ့နေပိုးတော့ဟိုဆက်ပြီးတော့အဲ့မှာသုံးနေရဆနေရောညရောပေါ့ချက်မဲ့လူလည်းမရှိရနဲ့ပိုးတော့ဝိုင်းကူညီကြတယ်ဝိုင်းလှူကြကိုကိုရိုင်းလည်းချက်ပြုတ်ပြီးတော့လှူဒန်းပြီးတော့မှအဲ့ဒီဗုဒ္ဓဝါဇနာကျောင်းလေးပေါ့နော်ဟိုဆက်ပြီးတော့ဟိုပိုလူတွေပိုတိအောင်ပေါ့နော်အဲပိုတိအောင်လှူခံပေးတယ်ကုညီပေးတယ်ကိုကိုရိုင်းလည်းလှူတယ်ပေါ့နောက်ကျတော့အခုရေသိန်းစောင့်နေတာပေါ့ရေသိန်းပထမကကြောင်းစောင့်နေတာမပြီးသေးဘူးအခုပိုတို့ရေသိန်းစောင့်မယ်ပေါ့ဆိုတော့ဒီယဟန်ရဲ့ယဟန်ဆိုတာကဒီဥပုပ်ပြူရတယ်ဥပုပ်ပြူတဲ့အခါကျလို့ရှင်တိမ်မှာပဲဥပုပ်ပြူရတယ်တိမ်ကလည်းတိမ်မရှိဘူးဆိုလို့ဆိုရှင်ဒီတန်ဃာတွေကဥပုပ်ပြုလို့မရတဲ့အတွက်ကြောင့်တိမ်ရှိမှရတယ်တိမ်ကဒီဗုဒ္ဓသာသနာတော်မှာအရန်ကိုမှအရေးကြီးတဲ့အခန်းကဏ္ဍနေပါဝင်တယ်တန်ဃာတပားဟာဒီယဟန်တပားပေါ့နော်တိမ်တက်ကြတယ်တိမ်တက်မှယဟန်ဖြစ်တာဟုတ်ဆိုတော့ဒါအရန်အရေးပါတဲ့အလှအကြီးကိုပူပူကနေပြီးတော့လှူဝင်ရတယ်ပူပူရဲ့ပူပူတငယ်ချင်းကိုတပိုင်ဆိုးတို့ဒီတငယ်ချင်းတွေမိတ်ဆွေတွေအကုန်လုံးကနေပြီးတော့လှူကြမယ်ဆိုပြီးပူလှုပ်ကြပါတယ်အရေးသိမ်းမှလည်းအဲ့လိုလှူကျင်တယ်ဆိုလို့ရှိရင်ပူပူ page မှာပို့ပို့လာပြီးတော့ဆက်တလို့လည်းရတယ်အဲ့လှူနဲ့ပတ်သက်ပြီးတော့ဗောနော်အာရေသိမ့်လှူခြင်းလို့ပါဆိုလဲဟိုဝိုင်းပြီးတော့အလှခံခြင်းပါတယ်အဲအဲ့မှာရေသိမ့်လေးတက်သေးလေးတဲလေးဗောနော်အဲ့တဲလေးဗောအဲ့တဲလေးကိုပို့တော့ဖြတ်ပြီးတော့အဲ15ပေပေး20ပတ်လည်လေးစောက်မှာပေါ့ဘာလို့ရေရှိရင်နေမှာပဲစောက်လို့ရရေတင်ရဲ့တဘောကတော့ရိုးရိုးတိမ်ဆိုလို့ရှိရင်တော့တိမ်သမုတ်ပြီးတော့စောက်တာပေါ့ဒါလေးကရေတင်ရဲ့ကြတော့ရေပေါ်မှာပဲစောက်မှရေတင်ဖြစ်တာအဲ့ဒါတော့နည်းနည်းလေးလွယ်တယ်ဆိုပေမဲ့သူအရင်တော့မကြည့်ဘူးပေါ့နော်အသေးလေးအဲ့ဒါကိုပို့လို့တစ်သားတွေနဲ့ပြင်ကရိုးတွေနဲ့စောက်မှာဆိုတဲ့အကြောင်းအခုလက်ရှိက390ကျော်ကုန်သွားပြီကိုရလည်းအလှခံတာကလည်း390ကျော်ဖြစ်သွားတာပေါ့နော်အခုချက်ပြီးတော့အလှခံမှ
ဒါကဟိုအောင်မြင်မှာဆိုတော့လူတန်းတွေကိုလည်းဟိုလူငန်းကျင်ပါတယ်နောက်ပြပွဲလှူတဲ့ဟာတွေကတော့မန္တလေးမှာလည်းဒီဆရာတော်ဘုရားကြီးအရှင်ဇန္နကာဘုဝင်သားရဲ့နော်ဟိုအကြောင်းမှာလည်းပို့ပွဲရဲ့မွေးနေ့ရောပို့ရဲ့အဖွာ၁၂နှစ်ပြည့်အတွက်ပေါ့နော်ကြံ့ရည်တွေညနေပိုင်းလှူဖြစ်ပါတယ်ပြီးတော့အလှူတန်းတွေကတော့အများမဟာဝိဟာရမှာရောလှဲကူဝါရောမော်ဘီမှာရောအဲ့လိုတော့လှူဖြစ်ပါတယ်များအဲ့ဒီကြံ့ရည်တင်ကသူကအခုက90သိန်း90တန်းဟုတ်တင်း90ကသူတစ်သားဘိုးပဲရှိသေးတာဟုတ်လက်ခဘိုးတို့အတမိုးတို့ဘာတို့မညာတို့ဘာမှမရှိသေးဘူးပေါ့ဘလောက်လောက်မှန်တာပို့ချင်တဲ့တင်းနှစ်တင်း200လောက်ဆိုကောင်းကောင်းလေးပြီးွားနိုင်တယ်ပေါ့နော်အဲ့နာမှာလမ်းတွေပါဒီကဲလို့လိုးလို့ရှင်လဲလမ်းလေးပါလေးနည်းနည်းပြန်ပြီးတော့လောက်ရမှာပေါ့ဆိုတော့ဘုန်းကြီးကျောင်းနဲ့အဲ့ရေရှိတဲ့နားလေးကိုသွားရတဲ့နားမှာတော့ဟိုဟာလိုတာပေါ့ဟိုလမ်းကနည်းနည်းလေးခင်းပြီးသွားလို့ရှင်တော့ဟိုဖုံးဖုံးနေအတွက်မိုးရင်းအခက်ခဲမရှိဘူးပေါ့ဆိုတော့200လောက်ဆိုရင်တော့ကောင်းကောင်းရမှာပါဟုတ်ကြတော့တောက်လျှောက်ကလည်းကိုတူနေတယ်ဒီအတွက်ကိုလည်းဟိုဒါအကုန်လုံးပေါင်ရတယ်ဟုတ်ဟိုကရေးသိန်း5ရေးသိန်းမဲလှူတာတော့မဟုတ်ရေးသိန်းမှာတော့5သိန်းလှူရဆိုပေမဲ့တခြားအဲ့မှာပို့လို့နက်လန်းစွာရှိရနက်လန်းစွာပေါ့တော့တန်ဃာတော်တွေရဲ့တော့စွန့်ခန့်ကြွရတဲ့ဒီသူတို့ရဲ့အကြောင်းလေးတွေကနေပြီးတော့အဲ့လိုစွန့်အတွက်သူပြန်ကြွရနေရရှိရကြွရနေရမှာမိုးတွေကတောက်လျှောက်ရွာနေတော့ထီးတွေနဲ့စွန့်ခန့်မှုကအဆင်မပြေတော့ပို့လို့အဲ့မှာနက်လန်းစွာကြတော့ဟိုပါလေတနိအမိုးလေးနဲ့လမ်းလေးလှုပ်ထားပါတော့เนาะအဲ့လိုလမ်းလေးဆိုပြီးပို့လှူတယ်ဥပမာဖုံးဖုံးနေအတွက်ဆိုဒီစာပေတွေပေါ့စာပေတွေအတွက်ဆိုလဲအဲ့ဒါတက်တက်ထက်လှူတယ်နောက်ပြီးတော့စွန်းပေါ့စွန်းဆိုရင်လဲဟိုဟိုလိုအငဲလှူတယ်ပေါ့เนาะစွန်းဆိုလဲတရက်ကိုတသိန်းခွဲပေါ့အဲ့လိုမျိုးပို့ပို့အဖွာသူကဖြစ်ဖြစ်ပို့ပို့ရဲ့မွေးနေ့ဖြစ်ဖြစ်အဲ့လိုအလှူတန်းကတော့အငဲအဲ့မှာမပြတ်ဘူးပေါ့ဆိုတော့ဟိုပြီးတော့ចောင်းဆိုလဲចောင်းအတွက်မှာလဲကော်လှူလိုက်သေးတယ်ဘာဖြစ်ဆိုတော့ဟိုစိတ်ကအမြဲတမ်းလှူခြင်းနဲ့စိတ်ကပုံများနေတော့ဘုန်းကြီးเจ้าတစ်ခါတော့လှူတယ်ပြီးရင်နေ့စဉ်လာစဉ်လာတိုင်းမှာလဲကပိယအတွက်အဲ့လိုလာခပေးထားတယ်အဲ့ဒါလည်းပုံပုံပဲလှူတာဟ